နေပြည်တော်နဲ့အနီးတဝိုက်နေရာတွေကိုတိုက်ခိုက်ဖို့အတွက်လူအင်အားအလုံလောက်ရှိနေပေမဲ့လက်နက်အင်အားလိုအပ်ချက်တွေရှိနေတယ်လို့နေပြည်တော်တပ်ရင်တာဝန်ရှိသူတွေကပြောပါတယ်ဒီသတင်းကိုဟာမိုနီပေးပို့ထားပါတယ်ရှင် စီအေအေရဘျူဟာကြတဲ့အလဲပိုင်းတိုင်းဒေသတွေမှာစစ်ကောင်စီကိုထိုးစစ်ဆင်တိုက်ပွဲဝင်မှုအတွက်ပြည်သူလက်နက်ကိုင်းတပ်ဖွဲ့တွေအနေနဲ့လက်နက်အင်အားအရမျှတမှုမရှိတာကြောင့်အချိန်နှောင့်နေတာတွေရှိနေပါတယ်။နေပြည်တော်အနီးတဝိုက်နေရာတွေမှာစခန်းသိမ်းတိုက်ပွဲဝင်မှုအခက်အခဲတချို့ရှိနေတာကြောင့်နေမြေစိုးမှုမှုမရရှိသေးဘူးလို့တပ်ရင်းရှေ့ရကဒုတိယမှုကဆိုပါတယ်။ ဒီကျွန်တော်တို့ကတော့ဒီစုဖွဲ့ရအကရင်နီဘက်မှာဆိုတော့ဒီဘက်ကရင်နီရအကရင်နီရအေအီအိုရောကျွန်တော်တို့ဒီကရင်နီရနေဦးတော်လိုင်းမှာပေါက်ဖွားလာတဲ့အဖွဲ့အစည်းနဲ့ဟိုတူတူတိုက်ပွဲဝင်ပေးနေရတော့ရှိရပေါ့။ဘာလို့လဲဆိုလို့ချင်းဟိုနေပြည်စုမှုမှုပိုင်းပါညာအနေထားဆိုရင်တော့ဘာလို့လဲဆိုရင်ကျွန်တော်တို့ကဟိုမရှိသေးဘူးလို့ပဲပြောရပါလိမ့်မယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကအေနေပ
ပါသေးရန်သူနဲ့မကောင်းရန်သူထက်မကောင်းမနိုင်ဘူးသာမရန်သူနဲ့တန်သူညီသူရှင်ရှင်လို့ရတယ်ပေါ့နော်ကျွန်တော်တို့မှာလက်နဲ့တည်းတို့နောက်ပြီးပါလို့ရှင်ကျွန်တော်တို့ဒီအေးလက်နဲ့ကြီးတို့ဟိုအများကြီးလိုပါသေးတယ်ကျွန်တော်တို့ဖြည့်ဖို့ကတော့ဒါကြောင့်နေပြီးတော့တက်ရင်105အတွက်လိုအပ်တဲ့ထောက်ပံ့မှုတွေကိုဖြည့်တင်းနိုင်မှုအတွက်တလားကြာကမ်ပိန်းတစ်ခုကိုအမှုပညာရှင်အများအပြားပါဝင်လှုပ်ဆောင်နေပါတယ်။တော်လှန်ရေးကြံ့ကြာနေရတာဟာလက်နက်အင်အားမျှတမှုမရှိတာကြောင့်ဖြစ်ပြီးလိုအပ်တဲ့ပစ္စည်းတွေကိုဝယ်ယူဖို့အတွက်ပြည်တွင်းပြည်ပကမြန်မာပြည်သူတွေအနေနဲ့တက်နိုင်သလောက်ပါဝင်ကြဖို့ကိုစာရေးဆရာ၊ကြပြားဆရာတွေကတိုက်တွန်းထားပါတယ်။ဒီကတော့အရေပိုင်းတိုင်းကအရေးကြီးတယ်ကွာ။အရေပိုင်းတိုင်းကအရေးကြီးတယ်။အဲသူကခုနပြောတဲ့ဟာပေါ့နော်ရှန်ကရအဲဒီဗီဒီယိုကတော့အလဲပိုင်းတိုင်းထဲမှာပါတယ်ပေါ့နော်စီရေးအရာမဟာဗျူဟာကြတယ်အဲဒီနေရာကနေဟိုပေါ့နော်ထိုးစစ်ဆင်လို့ရှိရင်စစ်ကောင်စီကိုအထီတောင်နိုင်မဲ့နေရာပေါ့ဒါကြောင့်လည်းစစ်ကောင်စီကခရားနဲ့အလဲပိုင်းဒေသကိုအဲမကြအောင်ပေါ့နော်အသေးအတန်ကာကွယ်ရေးအခြေအနေမျိုးတော့ရှိတယ်ပေါ့နော်ကျွန်တော်အဲ့လိုပြင်ပါတယ်ဆိုတော့အခုပြင်ဒွိုင်ကော်လိုနီယာမျိုးရောက်သွားရဲ့ဆိုလို့ရှိရင်ဟိုဒွိုင်ကော်ဆိုလို့ရှိရင်လောဘိတာရေးရတဲ့ဆစ်ရှိတယ်ဟိုလေရင်ခွင့်ရှိတယ်နိုင်ငံတကာကိုလူသားချင်းယူအဆိုးအနေနဲ့ဒါကိုယ့်ရဲ့လူမျိုးနယ်မျိုးချိန်ကြလို့ရတယ်ပေါ့နော်ဒါကိုကျွန်တော်တို့ကဥသားပေးပြီးအာရုံစိုက်ပြီးတော့အဲရရှိရှင်တယ်ပေါ့ကိုယ့်ဒေါ်လာရဲ့ပေါ့လေပြပြပြဟိုတိတ်နိုင်ဘူးပေါ့နော်ဟိုကိုယ့်ရဲ့နေရာဖြစ်အောင်လို့လုပ်ဖို့လုပ်တယ်လို့ကျွန်တော်ယူဆတယ်ဒါကြောင့်တရင်ရှိရမှာလေအဲ့ဒီဓာတ်ဝိုင်းမှာတာဝန်ထမ်းဆောင်နေတဲ့အရေးပါတဲ့တရင်တစ်ခုဖြစ်တယ်ပေါ့ဒါကြောင့်ကျွန်တော်တို့ကဒီတရင်ကိုပေါ့နော်တိတ်နိုင်တယ်မှာပန့်ဖို့ပြရမယ်ဆိုတော့အဲစိတ်ဓာတ်မျိုးရှိရဲခံယူထားပါတယ်အဲ့လိုပဲခံယူထားပါတယ်အားရောက်ပြီကျွန်တော်တို့ဥည်ဖြစ်တာပေါ့နော်တက်ရင်105အတွက် RPG တလက်ကမ်ပိန်းကိုအစိုးရကြားပေါင်းဒါရိုက်တာနာဂျီသရုပ်ဆောင်ပိုင်ဖြိုသူအစိုးရအေတင်ချိုဆွေဒါရိုက်တာတိခိနေအပါဝင်စာရေးဆရာကဗျာဆရာနဲ့ပကြီးဆရာအများအပြားပါဝင်လှုပ်ရှားနေပါတယ်ကျွန်မဟာမိုနီပါ